အလုံးပဲမိကလာပါရှင် Panelist Business Serviceer ရဲ့ SKHR အခြားရည်မေလိုရမယ့်အစီအစဉ်ရဲ့အပိုင်း၁စတက်မှပြန်လဲချူဇ ूला ိုက်ပါရတယ်။ဒီနေ့မှရွေးရှိထားတဲ့မိကုံးလေးကတော့လုပ်ငန်းရှင်တစ်ချို့နဲ့အိရှာလေးမျိုးများထားတဲ့မိကုံးလေးပဲဖြစ်ပါတယ်ရှင်။မိကုံးလေးကတော့ company ပုံမှန်ပြလဲလက်ပတ်နိုင်ဖို့အတွက်ဝန်ထမ်းတွေအလုံးကိုအလောက်စဉ်းကိုင်းလို့ရနိုင်ပြီလား။ဝန်ထမ်းတွေကိုရောအရင်ရုံးချိန်တိုင်းပဲပြေးလိုက်ရမှာဆိုတဲ့မိကုံးလေးတွေပဲဖြစ်ပါတယ်ရှင်။ဒီတစ်ပတ်မှာဖြေကြားပေးဖို့အလှည့်ကျတဲ့သူကတော့ကျမတို့ရဲ့ MPN Founder မတ်ထူသန်စင်ပဲဖြစ်ပါတယ်ရှင်။ ဟုတ်ကဲ့ပါအာကိုဗစ်ကာလမှာခေတ္တယာယီနာထားရတဲ့လုပ်ငန်းတွေလည်းရှိသလိုအာတချို့ကုမ္ပဏီတွေကကြာတော့လေဝန်ထမ်းတွေကိုအာလက်ရှိ work from home ကနေပုံမှန်ပြန်ပြွင့်ဖို့အတွက်ကိုပြင်ဆင်နေကြတာမှလို့တွေ့ရတယ်။ဒီလိုလုပ်ငန်းတွေပြန်ပြွင့်ဖို့ပြင်ဆင်နေတဲ့အခါမှာ COVID-19 မတိုင်ခင်ကလိုဝန်တိုင်းအင်အားအပြည့်နဲ့ချက်ချင်းပြန်ပြွင့်နိုင်မှုအတွက်ကတော့စိန်ခေါ်မှုတွေရှိနေပါသေးတယ်။ဝန်ထမ်းတွေရဲ့စံမယင်ကိုအမားတို့က ပဒနာဥစားပေးစဉ်းစားပေးရမှာဖြစ်ပြီးတော့ဒီဝန်ထမ်းတွေအတွက်အလုံးစုံအလောက်ခွင့်ဖြစ်ဖို့ကိုလည်းကုမ္ပဏီတွေဘက်ကနှီးလန့်တကြားနဲ့ပြင်ဆင်ကြဖို့လိုအပ်ပါတယ်။ ဒါကြောင့်မို့လုပ်ငန်းရှင်တွေအတွက်အလုတ်ချိန်အချိန်ဇယားကိုစနစ်တကျပြန်လဲတုံးတက်ကြဖို့ကတော့အမှားကတော့အကြံပြုချင်ပါသေးတယ်။ Covid-19 မဖြစ်ခင်ကဆိုလို့ရှင်အဲ company တော်တော်များများကမနက်၈နာရီခွဲကနေညနေ၅နာရီတချို့ကလည်းမနက်၉နာရီကနေညနေ၅နာရီကွာတ نين လာကနေတောက်ကြတာမို့တ نين လာကနေစနေစတဲ့ဖြစ်မလို့အလုဆင်းကြတယ်။အခုလို Covid ဖြစ်နေတဲ့ကာလမှာအလုပ်တွေပြန်ပြောင်းလည်ပတ်ဖို့ဝန်ထမ်းတွေအလုပ်ပြောင်းပြီးစင်းကြတဲ့အခါမှာ ယောဂါက కూ ဆတ်မှုနှောင်းแหนအောင်လို့အလုဆားခြင်းနဲ့အလုဆင်းခြင်းကိုပြောင်းလဲတတ်မှတ်လို့ရပါတယ်။ဥပမာဝဏ္ဏအလုလာတဲ့အခါမှာလူစုလူဝေးရှောင်းနိုင်ဖို့အတွက်ကိုအလုဆားခြင်းကိုဆောဆောပေးပြီးတော့အလုဆင်းခြင်းကိုဆောပြီးဆင်းပေးတာမျိုးဒါမှမဟုတ်ရှင်လည်းအလုဆားခြင်းကိုနှောက်ကြပေးပြီးတော့အလုဆင်းခြင်းကိုလည်းအနေငယ်နှောက်ကြပြီးဆင်းပေးတာမျိုးမှာတို့တတ်မှတ်ပေးလို့ရတယ်။နောက်တဲ့နိလန်တစ်ခုကကျတော့ဝဏ္ဏကိုတပတ်မှာအလုဆင်းရမယ်ရတဲ့ ပဲနေမှာအင်ကနေအလုစင်ရမဲ့ရက်ဆိုတာကိုတိတိကျကျတတ်မှတ်ပေးလိုက်တာပဲဖြစ်ပါတယ်။ဆိုတော့ဟိုဒါပေမဲ့ဓာတ်တွေအကေ आ, अ, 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 ာင်လောကတော့ဒါဟိုမ်းအ ਨੇ ဆုံးနဲ့လောက်ရမှာဖြစ်တဲ့အတွက်ကြောင့်အကောင်လောကတော့အလှည့်ကြဆင်းရမှာကြီးပါပဲ။အမားတို့အတွေ့အကြုံအာအားဆိုလို့ရှိရင်တော့ company လက်ရှိမှာ company တချို့ကအား၅ရက်အလုံးလုံးရက်ဆိုပါဆိုသူတို့က ၂ရက်အလှဆင်ပြီးတော့၂ရက်အင်ကနေလှုပ်ကြတာမျိုးရှိပြင်စနေတနင်္လာကိုနေနားတယ်တချို့အကြောလည်းစနေရက်တနင်္လာရက်လို့မရှိတော့ပဲねအာ၂ရက်အလှဆင်ပြီးတော့၃ရက်နိုင်နာ၃ရက်အလှဆင်ပြီးတော့၂ရက်နိုင်နာဒါမျိုးတွေရှိတယ်စနေတနင်္လာကိုနေရလို့တော့သူတို့မတတ်မှတ်တော့ဘူးပေါ့เนาะနာရက်ကိုတချို့အကြောတော့လည်းကိုရအလှလှုပ်ရက်အာနှစ်ပတ်အတွင်းတစ်နှစ်ပတ်အတွင်းထဲမှာပေါ့เนาะကိုရအလှလှုပ်ရက်အတိုင်းကိုနှစ်ပတ်စက်တိုက်သူတို့အလှဆင်လိုက်တယ်ပြီးတော့ကြံတဲ့နှစ်ပတ်ကိုအင်ကနေဆက်ပြီးတော့ဟို ဟုတ်တာပေါ့နော်အဲတော့တချို့ကကြားပြန်တော့လဲတပတ်လုံးကိုစတိုက်ဆင်းလိုက်တယ်။နောက်တပတ်ကိုအာနောက်အိမ်ကနေအလှုပ်ပြန်ဆင်းတယ်။နောက်တပတ်ကိုအလှုပ်ပြန်ဆင်းတက်လှည့်စီးပေါ့နော်။ပြီးတော့နောက်အာတချို့ကုမ္ပဏီကြားပြန်တော့လဲဒါဟိုဘယ်လိုခေါမလဲ အဖွဲခွဲလိုက်တယ်ပြီးတော့ shift assign ချပေးပြီးတော့ဒီအဖွဲဟိုအလှဲ့ကြပေါ့နော်တလှဲ့စီဆင်းသွားကြတာမျိုးတွေလုပ်ကြပါတယ်အဲဒီတော့အမားတို့ကဘယ်နီးလန်းကအသိんတော်ဆုံးလဲဆိုတာကတော့ company ရဲ့ working nature ပေါ့ business nature ပေါ်မှာအများကြီးမူတည်ပါတယ်အဲပြီးတော့နောက်တစ်ခုက जाकर ဒီ business nature ကိုကနားလည်ပြီးပြီဆိုလို့ရှိရင် wonder in အအနေဆုံးနဲ့ဘယ်လိုဆင်းလို့ရမလဲဆိုတာလေးကိုအမားတို့ကအမြဲတမ်းထပ်သွင်းစဉ်းစားနိုင်ပို့လဲ ပါတယ်ဝနန်းအင်းအားအ ਨੇ စုံနဲ့ဆင်းမဲ့ဘာလို့လဲဆိုတာဝနန်းကိုကာကွယ်ပေးနေတာအလုပ်ဟိုပေါ့စစ်ဖြစ်တဲ့ working environment ကိုအမားတို့ဟိုအမြဲတမ်းဟိုဟိုပေါ့ဖန်တီးပေးနေဖို့လိုအပ်တာပေါ့เนาะဆိုတော့ဝနန်းအင်းအားအ ਨੇ စုံချစ်ချစ်လေးလေးနဲ့ productivity ကိုလည်းဘယ်လိုထိန်းထားရမလဲဆိုတာအမားတို့အမြဲတမ်းဟိုလေ့လာနေဖို့လေ့လာဆည်းပူးနေဖို့လိုအပ်ပါတယ်အဲ့တော့အမားတို့ဒီလက်တလုံး အော်ပေါ့တက်ခဲ့တဲ့ HR ဆက်မနာတခုနဲ့ပြီးတော့ဟိုလေ့လာပြည့်ခဲ့တဲ့ HR article တခုအားဆိုလို့ရှိရင်နိုင်ငံရခြားမှာရှိနေတဲ့ community တစ်ချို့ပေါ့နော်သူတို့တွေကဟိုဟာပေါ့ group alike ကိုအလှဲ့ကြနဲ့၄ရက်စက်တိုင်းအလုဆင်ပြီးတော့90ရက်ကိုအင်္ဂါနဲ့လုပ်တဲ့အလေအချင်းကိုဟိုပေါ့မျှဝေးထားတာမျိုးအမားတို့တွေ့လိုက်ရတယ်အဲ့တော့အမားတို့ဒီနီလန်းလေးကိုလည်းဟို အမာရိုးရဲ့ဟိုပေါ့အခုလက်ရှိဟိုဆာဖ်လုပေးနေရတဲ့ client company တချို့ကိုလည်းအမာရိုး recommendation နဲ့ပေးတဲ့လို့ဒါသူတို့သူတို့လုပ်ငန်း nature နဲ့ကိုက်ညီလို့ပေါ့နော်ကိုက်ညီအမာရိုး recommendation ပေးတဲ့လို့တချို့ company တွေကလည်းအဲ့ဒါမျိုးလေးတွေ run ဒါဒီလိုအစီအစဉ်နဲ့ run နေတာလေးတွေကိုအမာရိုးတွေးရတယ်လောလောဆယ်အထူးကိုလည်းထည့်ရောက်မှုရှိနေတာလေးတွေကိုလည်းအမာရိုးတွေးရတယ်ဒါကြောင့်မို့အမပြန်ပြီးတော့မျှောက်ပြီးပေးချင်တာဖြစ်ပါတယ် အဲ့တော့ဒီမှာဆိုလို့ရှိရင်၄ရက်စက်တိုက်ဆင်းတဲ့အခါကျတော့အလှဲကြတော့အလှဲကြပေါ့နော်ဒါပေမဲ့ဝန်ထမ်းတွေကဟိုပါပေါ့၄ရက်စက်တိုက်ဒီဒီတပတ်မှာဆင်းတယ်ဝန်ထမ်းအားလုံးမဟုတ်ပေါ့နော်ခုနကပြောသလိုအလှဲကြပဲဒါပေမဲ့၄ရက်စက်တိုက်ဆင်းလိုက်တဲ့အခါကျတော့ company ရဲ့တပတ်ချင်းစီမှာရှိတပတ်ချင်းစီမှာ company ရဲ့ဒီ productivity အားကိုထိန်းထားနိုင်တယ်ထုတ်လုပ်မှုစွမ်းအားကို အတိုင်းတာတစ်ခုဒီထိန်းထားနိုင်တယ်ပြီးတော့နောက်တစ်ခုကကြတော့အလုတ်ဆင်းတဲ့ရက်မှာကူးဆက်မှုရှိခဲ့တယ်ဆိုလို့ရှိရင်လေအိမ်မာနေတဲ့ဆက်ရက်အတွင်းထဲမှာကူးဆက်ခံရတဲ့အခြေအနေကိုလည်းទីနိုင်တလုံးအလုတ်ခွေအတွင်းထဲမှာကူးဆက်မှုနှုန်းကိုလည်းထိထိရောက်ရောက်ကာကွယ်ပေးနိုင်လေအာနောက်တစ်ခုကကြတော့ဒီအမားတို့ တကယ်ရတဲ့ဒီဆက်မနာနဲ့ဒီ HR article ဆင်းမှာပါแชร์ထားလဲဆိုလို့ရှင်ဒီ၄ရက်ဆက်တိုင်းလုတ်ပြီးတော့၁၀ရက်နားတဲ့ဒီ walking pattern လေးပေါ့เนาะဒါကစီးပွားရေးပြန်လဲလဲပြတ်နိုင်ဖို့အတွက်ကိုအလားအလာရှိတဲ့ new view ဟာ HR new view ဟာတခုလို့လဲရေးသားဖော်ပြထားတော့မှာလို့တွေ့ရတယ်ဆိုတော့လူနည်းနည်းနဲ့ပဲအလို့ဆင်းတာကတော့ social distancing ကိုလုပ်ပြီးသားဖြစ်နေတယ်ပြီးတော့အလို့ဇပွဲထိုင်ကုန်အာတွေကိုနေရာပေါ့เนาะကြဲကြဲထားထားတာမျိုး မမို့လို့ရှင်လဲနေရအကန့်တက်ရှိခဲ့တယ်ဆိုလို့ရှင်လဲအတတ်နိုင်ဆုံးလူချဲထိုင်ဖို့ဒါတွေအားလုံးအလို့စင်းတော့မယ်ဆိုလို့ရှင်တော့စစ်စင်ပေးရပါလိမ့်မယ်ဂျာနာတွေကတော့ဒါကျမ်းမာရေးဟိုဘယ်လိုကောင်လဲဟို guide line အတိုင်းပေါ့နော်လိုက်နာရမှာဖြစ်ပါတယ်ပြီးတော့အလို့ chain ကိုမအားလို့ပြန်လဲပြင်ဆင်တတ်မှတ်ပြတာက company အတွက်ကိုချုပ်တင်ကာကွယ်မှုတစ်ခုလည်းဖြစ်ပါတယ်အမားတို့တွေအားလုံးက new normal နဲ့ရှင်းသာရလာအောင် အလိုက်သိတယ်ပေါ့နော်ပြုမှုနေထိုင်ကြရတဲ့အခါမှာဝန်လမ်းတွေရဲ့ကျမ်းမာရေးလိုအပ်ချက်ကိုအမတို့ priority ထားပြီးတော့စဉ်းစားပေးမှသာဝန်လမ်းတွေဟာတို့တို့တောင်းဖို့အကောင်းဆုံးထမ်းဆောင်သွားနိုင်မှာဖြစ်ပါတယ် အလုပ်ချိန်ကိုပြန်လည်ပြင်ဆင်တတ်မှတ်တော့မယ်ဆိုလို့ရှင်ကုမ္ပဏီရဲ့နေရအချိန်ဝန်ဝန်ထမ်းအကြီးအကဲတို့ဘလို့ဝန်ထမ်းတွေကမဖြစ်မနေအလုပ်ဆင်းဖို့လိုလဲဆိုတာရယ်ပြီးတော့ကုလုပ်ငန်းရဲ့သဘောတဘာဝစားတာတွေအားလုံးကိုခြုံငုံပြီးတုံးသက်ဖို့လိုအပ်ပါတယ်အခြေအနေပေါ်မူတည်ပြီးတော့လည်းလိုအပ်ရင်လိုအပ်တယ်လို့ထပ်ပြီးပြောင်းရတာမျိုးလည်းရှိလာနိုင်ပါတယ် အဲ့တော့အလုပ်ချိန်ကိုအမှารုထိထိရရအောင်တတ်မှတ်နိုင်ဖို့အတွက်ကလုပ်ငန်းရဲ့သဘောတရားကိုနားအလည်ဆုံးဖြစ်တဲ့ဌာနမှုတွေနဲ့အတူတူဌာနမှုတွေမန်နေဂျာတွေနဲ့အတူတူပေါ့နော်အိရှားကဆွေးနွေးဖို့လိုအပ်တဲ့ပြီးတဲ့အခါမှာစီနီယာမန်နေဂျမန့်တွေပူးပေါင်းပြီးတော့အာဆောင်ရွက်ကြဖို့ โล้อัพပါတယ်อ่าท่าအပြင်ကို HR ဘက်ကနေပေါーー့เนาะလေဘာလောရဲ့ไกด์ไลน์တွေเนี่ยလည်းใกล้မြင့်နီလန်းကိုရွေးချယ်နိုင်ဖို့အတက်ကိုတိုက်တွန်းပြပို့လေလိုအပ်ပါတယ်အဲ့တော့ဒီဟို အလုတ်ချိန်ပဲအလုတ်ချိန်ကအကောင်ဆုံးလေပြီးတော့အားလုံးကိုဆင်းလို့ရမလားဆိုတဲ့အခါမှာအကောင်ဆုံးအလုတ်ချိန်ဆိုတာမျိုးတော့ဟိုတသမတ်တည်းတသမတ်ထားလို့မရပါဘူးคุณကပြောကြတဲ့ဒီကုမ္ပဏီရဲ့ဟိုအလုပ်ငန်းနေချာပြီးတော့ဝန်ထမ်းအရေးအဲ့အတွက်ဒါတွေအားလုံးကိုထပ်သွင်းစဉ်းစားပြီးတော့ဟိုဒီ labor law နဲ့လဲ kait အောင်လို့ဒါ အော်အကောင်လုံးညှိယူရမှာပေါ့နော်ပြီးတော့အခုတတ်မှတ်လိုက်တယ်နောက်အခြေအနေပေါ်မူတည်ပြီးထပ်ပြောင်းရတယ်ပြောင်းရမှာပဲတတ်မှတ်တဲ့ဆိုတော့ဟိုဟိုမရနိုင်သေးဘူးပေါ့နော်ဟိုဟိုအခြေအနေပေါ်မူတည်ပြီးတော့ပြန်ပြီးတော့ပြောင်းလဲရတာမျိုးတွေရှိလာနိုင်ပါတယ်အဲဒီတော့ဟိုဒီလိုပြန်လဲပြင်ဆင်တတ်မှတ်တဲ့အခါမှာနောက်တစ်ခုကကြတော့ HR တက်ရောက်တဲ့လို့လို့မရပါဘူးအားလုံးဒီလုပ်ငန်းရဲ့တပေါ်တရားကိုနားလဲနေတဲ့ဟိုပေါ်ဒီ experts leave on up year now to go out ja raw ho bu lo ka hr sorry ဌာနမှုတွေသက်ဆိုင်ရထမဌာနမှုတွေ managers တွေဒါတွေအားလုံးဘူးနဲ့ပူပေါင်းပြီးဆွေးနွေးဖို့လိုအပ်ပါတယ်အာဒါမှလည်းထိရောက်တဲ့အာအလုပ်အလုပ်ခွင့်ပြန်လဲလဲပြတ်နိုင်ဖို့ပေါ့เนาะပြင်ဆင်မှုတွေကိုထိထိရောက်ရောက်လုပ်နိုင်မှာဖြစ်ပါတယ်ဟိုအကုန်လုံးအားလုံးအတဝက်ကိုအထောက်အကူပြုမဲ့လို့လည်းရုံချိပါတယ်ဒါကျေးဇူးများကြီးတင်ပါတယ် ဟုတ်ကဲ့ပါအမကြီးအခုလိုပြန်လေးပြစားပေးသွားခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားထောင်နေကြတဲ့လူချစ်မျိုးရှင်တိုင်းသောရိယာအနေနဲ့အထကူများစွာရရှိတော်နိုင်မယ်လို့ယုံကြည်မိပါပါတယ်။ကျမတို့ရဲ့အစီအစဉ်လေးကိုစိတ်ညက်တယ်လို့ပဲဖြစ်ဖြစ်ဗီဒီယိုတိုလေးတွေကိုလက်မလွတ်တန်းနားထောင်ဖို့အတွက်ကျမတို့ရဲ့ YouTube Channel မှာလေ Panel Business Services ကို Subscribe လုပ်ပြီးတော့ Notification ကို On ထားဖို့မမေ့ပါနဲ့နော်။ Facebook Page Messenger နဲ့ Telegram လေးတွေကိုလည်းငြင်းထားလို့ရပါတယ်ရှင်။အားလုံးကိုတအားပြေချောဖွယ်နေလေးဖြစ်ပါစေလို့ဆုတောင်းလိုက်ပါတယ်ရှင်။